brand awareness ကို main လာပေါ့လေ awareness ဆိုတာဘာလဲပေါ့ awareness ဆိုတာကိုယ့်ရဲ့ brand ပေါ်မှာစိတ်ဝင်စားရှိတာကိုယ့်ရဲ့ brand ကိုကောင်းစွာတတိပြုတတိမူမိတာကို brand awareness လို့ခေါ်တယ်အဲဒါကြောင့် brand awareness ဖြစ်ဖို့အတွက်ပထမဆုံးအရေးကြီးတာကလူတစ်ယောက်ရဲ့အုံနောက်နဲ့နှလုံးသားထဲမှာသူနဲ့ပတ်သက်ပြီးမှသူဆွဲလမ်းမမိနေတဲ့ brand အနည်းဆုံး3ခုကနေ9ခုရှိတယ်တဲ့အဲ့ဒါကိုဆရာတို့က EVOKED ebook set လို့ခေါ်တယ်တနည်းအားဖြင့်သူ့ရဲ့ခေါင်းထဲမှာဆွဲဆွဲမြဲမြဲမမိနေတဲ့ brand တွေကို ebook set လို့ခေါ်ပါတယ်များတော့အဖြစ်3ခုနဲ့9ခုကြားရှိတတ်တယ်တခြားတဲ့ brand awareness ကြီးသူ့ရဲ့ ebook set 3ခုနဲ့9ခုကြားထဲမှာထွက်လာလိမ့်မယ်အဲ့တော့ကိုယ့်ရဲ့ brand ကိုစိတ်ဝင်စားကောင်းစွာတတိပြုမိတတိမူမိတာကို brand awareness လို့ခေါ်တယ် brand awareness ပုံစံ5ခုရှိပါတယ် 5 types of brand awareness နံပါတ်1က brand awareness ပုံစံ5ခုပြပါမယ်နံပါတ်1က brand recall လို့ခေါ်တယ်အဲ့ဒီ brand recall ကို spontaneous recall လို့လည်းခေါ်တယ် unaided recall လို့လည်းခေါ်တယ်တနည်းအားဖြင့်ပစ္စည်းမြင်စရာမလိုဘူးပစ္စည်းပြစရာမလိုဘူးပစ္စည်းခုခုတောင်းပြောလိုက်တယ်ဥမာဘန်လို့ပြောလိုက်တာနဲ့ချက်ချင်းတမ်းပြီးမှပြောနိုင်တယ် KBZ ရိုးမအေယာဘန်ဘာမှဘန်ကိုပြဆရာလည်းမလို့ဘာမှ brand ကိုပြဆရာလည်းမလို့အဲ့ဒီပစ္စည်းအကြောင်းပြောလိုက်တာနဲ့အလီဟိုအလျောက်ပါဇက်ခါနေထွက်လာတယ်အလီဟိုအလျောက်မမိတာကို brand recall လို့ခေါ်တယ် brand recall ကဘယ်ကလာလဲဆိုတော့သူဒီအဲ့ဒီ brand ကိုခဏခဏမကြားခဏမြင်ဘူးတယ်တွေ့ဘူးတယ်ကြားဘူးတယ်ဒီအဖြစ် exposure အရန်ကောင်းတယ်။တနည်းအားဖြင့်အဲ့ဒီ brand ကနေရာတကာဘယ်နေရာသွားသွားတွေ့နေမြင်နေကြားနေရတယ်လားသူရဲ့ e-book set ထဲမှာဝင်နေတာ။အဲ့ဒါကြောင့်ဘန်လို့ပြောလိုက်တာနဲ့ KBZ လို့တန်းကနေမှမိလာတော့ကို brand recall လို့ခေါ်တယ်။သို့မဟုတ် spontaneous recall လို့လည်းခေါ်တယ်။နံပါတ်1ပုံစံကတော့ brand recognitions brand recognition ကတော့အဲ့လိုမဟုတ်ဘူး။ aided recall လို့ခေါ်တယ်။အဲ့ဒီ brand ကို your inပြလိုက်တဲ့အခါမှာဩဒီ brand ကဘာဘယ် company ကထုတ်တာဈေးနှုန်းကဘလောက်ဒီ brand ကဘာတွေကောင်းလဲဆိုတော့တခြား brand တွေကြားထက်နေကို့ brand အကြောင်းကိုဆွဲဆွဲမြင်းမြင်းကောင်းကောင်းရှင်းရှင်းလင်းလင်းရှင်းလင်းခွဲထုတ်ပြသနေတာကို brand recognition လို့ခေါ်တယ်တနည်းအားဖြင့် brand recognition ဒီသူကောင်းစွာတုံးဆွဲခဲ့ဘူးလို့အဲ့ဒီ brand နဲ့ပတ်သက်တဲ့ဘဝတူတာသူကအများကြီးရှိလို့ဒီအပြင် brand recognition ဒီပို၍မြင့်တယ်လို့ပြောလို့ရတယ်။နံပါတ်3 brand awareness ပုံစံက top of mind လို့ခေါ်တယ်။တနည်းအားဖြင့် brand က brand ထဲမှာကိုယ့်ရဲ့ favorite အကြိုက်ဆုံး brand ကိုပြောတာ။အဲ့တော့မင်း brand တကား brand ထဲမှာဘယ် brand အကြိုက်ဆုံးလဲလို့မေးရင် KBZ လို့လူကနေချက်ချင်းဖြစ်တယ် top of mind ဖြစ်ပါတယ်။တနည်းအားဖြင့်awareness အမတန်မှကောင်းသွားပြီ top of mind ဆိုတာဟုတ်ပြီနော်ဘန်ဆိုရင်လက်ချားပန်လောင်ပြောနေ KBZ ပဲအဲဒါ top of mind ဟောပုံစံ၃မျိုးရှိပါပြီနောက်တော့ brand awareness ပုံစံတစ်ခုကတော့ brand dominance လို့ခေါ်တာ dominance ဆိုတာဩစာလွမ်းမိုးတာကဲဒီမှာပြမှာရှိတဲ့ဘန်နေအကြောင်းပြောกว่าဆိုရင်ဘန်နေအများကြီးရှင်းမတော့သိတယ်ဒါပေမဲ့ဝေဝေဝါဝါဝိုးတော့ဝါတာပဲဒါပေမဲ့KBZ ဘန်အကြောင်းတော့ကောင်းတည်တယ်ဘူးဘူးတီထောင်းတယ်လုံးချုပ်ဘမရှိတယ်ရုံးခွဲဘနခုရှိတယ်တနည်းအားဖြင့်တခြားဘန်တွေအကြောင်းကိုဂါဂါနာနာလုံးစေးပတ်စေမတိပေမဲ့ KBZ ဘန်အကြောင်းတော့ကောင်းကောင်းလုံးစေးပတ်စေစွဲမြေတရှိခြင်းကို brand dominance လို့ခေါ်တယ်ဘန်ကောင်းပါတယ်နံပါတ်5 brand awareness type က visual branding လို့ခေါ်တယ်visual branding ဆိုတာအဲ့ဒီ brand အကြောင်းကောင်းကောင်းတော့မသိဘူးဒါပေမဲ့ color logo trademark လေးတွေမြင်လိုက်တာနဲ့ဟာဒါဘာလဲဆိုတော့ချက်ချင်းသိတယ်အဲ့ဒါကိုဆရာတော့ visual branding လို့ခေါ်တယ်ဥပမာဆိုရင် Toyota ဟောနော် Toyota logo လေးမြင်လိုက်တာနဲ့ဟာ Toyota ဆိုတော့သိတယ်ဟောနော်တဏ္ဍာတော့ဆက်မမင်းတဲ့တနည်းအားဖြင့် logo ကအရန်ထူးဆန်းနေ color လေးကအရန်လှနေ packaging ထုတ်ပိုးပုံစံလေးကအရန်လှနေပြီဆိုရင်ဘာမှန်းချက်ချင်းသိတယ်ဒါပေမဲ့ပေါ်မိကြီးအဲ့ဒါဘာ brand တို့မနေ့ကထုတ်တာတော့ငါမမင်းနဲ့မသိဘူးဘာမှတော့သိတယ်မြင်နာနဲ့တန်းကနေသိတယ်အဲ့ဒါကို visual branding လို့ခေါ်တယ်အဲ့ဒါကြောင့် brand awareness ပုံစံငါးခုရှိပါတယ်အမ
မာတော့မိကုံးကဒီလိုဖြစ်ပါလိမ့်မယ်မာကတ်တင်းလို့ search လုပ်ဖို့အတွက်လို့ရခံရမယ်လုပ်ငန်းစဉ်ကိုမေးချင်းလို့သဘောရပါတယ်နော်တနည်းအားဖြင့် marketing research procedure ကိုမေးချင်းဖြစ်ပါတယ်တနည်းအားဖြင့် marketing research process ကိုမေးတယ်လို့ဆရာယူဆပါတယ်အဲ့တော့ marketing research လုပ်မယ်ဆိုရင်လုပ်ရမယ်လုပ်ငန်းစဉ်ကို process ခေါ်တယ် process က6ခုလောက်ရပါလိမ့်မယ်နံပါတ်1ကဘာကြောင့် marketing research လုပ်ရတာလဲmarketing research လုပ်ရတဲ့ရည်မှန်းချက်ကပါတယ်အဲ့ဒါ process နံပါတ်1ဖြစ်ပါတယ်အဲ့ဒါကို research objectives လို့ခေါ်တယ်ဒီနေ့ပြင် research တစ်ခုလုပ်မယ်ဆိုရည်မှန်းချက်3ခုရှိတယ်1ပြဿနာရဲ့အရင်းအမြစ်ကိုရှင်းရှင်းလင်းလင်းသိချင်လို့လုပ်တဲ့ဟာကို exploratory research လို့ခေါ်တယ်ဒီနေ့ပြင်ပန်းစိုးတန်းနဲ့တလားတရက်လူဘလောက်တင်မောစီးတယ်လဲသိချင်တယ်အဲ့ဒါကြောင့်တနေကုန်ထိုင်ပြီးစောင့်ကြည့်တယ်လူတရက်တင်မောပေါ်တက်တိုင်းအချက်မှတ်ထားတယ်အခုသိပြီတနည်းတည်းစောင့်ကြည့်တယ်ဂျပန်တွေကတရက်တရက်တဲ့ဒလားနဲ့ပေါင်းစိုးတန်းကိုလေလူပနှစ်ယောက်တင်မောစီးနေပါတည်းတနည်းတည်းစောင့်ကြည့်သွားတယ်သူတို့ကဘာကိုသိချင်တာလဲသူတို့ရဲ့ရင်မှန်းချက်ကတရက်တရက်ဒလားနဲ့ပေါင်းစိုးတန်းခီးတယ်ဘယ်လောက်ရှိတယ်လဲလို့သိချင်တာဒါသူ့ရဲ့ရင်မှန်းချက်ပဲအဲ့ဒီရင်မှန်းချက်ကိုပြည့်စုံဖို့အတွက်သူဒီစောင့်ကြည့်သွားပါတယ် explore စောင့်ကြည့်တယ်စူးစမ်းတယ်လေ့လာတယ်အဲ့ဒါကြောင့်ဂျပန်နိုင်ငံကမြန်မာနိုင်ငံအစိုးရကိုတင်မောနှစ်စင်းသူတွေ blind မဟုတ်ဘူးလူဘလောက်ဆန်တဲ့တင်ပေါ်သူတို့ဘာကြောင့်အဲ့ဒီတင်ပေါ်ဆောက်တာလဲဒလားနဲ့ပေါင်းစိုးတန်းတရက်ကိုလူဘလောက်ကူးနေလဲဆိုတာသူတို့ကစောင့်ကြည့်ခဲ့လို့ဖြစ်ပါတယ်ဒါသူတို့ရဲ့ရည်မှန်းချက်ဖြစ်ပါတယ် exploratory research နောက်တစ်ခုကကြတော့စာတုံးသူတွေရဲ့သဘောထားအမြင်ခံယူချက်ဘူးတုဒဒါတွေကိုအတွင်းသဘောသိချင်တဲ့အတွက်လုပ်တဲ့ research ကို descriptive research လို့ခေါ်တယ်တနည်းအားဖြင့်လေချောင်းလိုင်းမှာသမင်ဟင်းကောင်းကောင်းကျွေးရင်ပိုကြိုက်သလားလင်းမြန်ပေါ်မှာ Wi-Fi free သုံးခွင့်ရရင်ပိုကြိုက်သလားမဟုတ်ရင်အိမ်နဲ့လေဆိပ်ကိုအကျိုးပို့ free လုပ်ရင်ပိုကြိုက်သလားအဲ့လိုသိချင်တော့လင်းပြန်စီးခီးတဲ့တွေကိုတယောက်ချင်းစီကိုဖုန်းနဲ့တော့လကောင်းလူကိုယ်တိုင်တော့လကောင်းအင်တာဗျူးနဲ့တော့လကောင်းတွေးဆုံမင်းများပြီးမှသဘောထားစစ်တမ်းကောက်တယ်သူတို့ရဲ့ထင်မြင်ယူဆချက်တွေကိုမေးတယ်ပြီးရင်ဘလူကတော့ဘလူဖြေတယ်ဘယ်နှယောက်ကတော့ဘလူဖြေတယ်စတဲ့အဖြစ်တိုင်းတိုင်းဝိုင်းဝိုင်းကိန်းနဲ့ကနန်းနဲ့ပေါ်ပြတာဘာကိုပေါ်ပြတာလဲစတုံးသူတွေရဲ့သဘောထားအမြင်ခံယူချက်အကြိုက်ဟုတ်ပြီနော်အဲ့ဒါတွေကိုတီးချင်လို့လုပ်တဲ့ research ကို descriptive research လို့ခေါ်တယ်နံပါတ်3ရည်မှန်းချက်ကအကျိုးနဲ့အကြောင်းဆက်ဆံမှုကိုတီးချင်လို့လုပ်တာကြောညာရင်ရောင်းအားကောင်းပါသလားကြောညာချင်းဒီအကြောင်းရင်းဖြစ်ပါတယ်အကျိုးကပါလဲရောင်းအားတက်ခြင်းဖြစ်ပါတယ်အဲ့ဒါကြောင့်ကြောညာတလားတတိထဲ့တယ်ရောင်းအားတက်လာတယ်အာအကိုကြီးနောက်တလားကြောညာလုံးဝမထဲ့ဘူးရောင်းအားကျသွားတယ်ဒါသွင်းသိချပြီကြောညာချင်းဒီရောင်းအားကိုတက်စီတယ်ဒါကြောင့်တစ်ခုနဲ့တစ်ခုအဆက်အဆက်မီခုံနေတယ်အကျိုးကြောင့်အကြောင်းဖြစ်လာတယ်တကယ်ကောဟုတ်ပါသလားလို့သိချင်တဲ့အတွက်လက်တွေ့စမ်းသပ်လိုက်တဲ့ research ကို causal research လို့ခေါ်တယ်အဲ့ဒါကြောင့် marketing research လုပ်ရမယ်ဆိုရင်နံပါတ်1ကိုဘာကြောင့် research လုပ်ချင်တာလဲဆိုတော့စသိရမယ်အဲ့ဒါကို research objective လို့ခေါ်ပါတယ် process နံပါတ်1 process နံပါတ်2ကတော့ရှင်းပါတယ် research plan ချမယ် research plan ဆိုတာဘာမှခက်တာမဟုတ်ဘူးကိုဘလို့မင်းမာတော့ဘလို့မင်းမာတော့ခုနဆရာပြောပြီးလိမ့်ပြန်ပေါ်မှာ wifi free အစားတော့ကောင်းကောင်းလေးစိတ်နဲ့အိမ်အကျိုးအဖို့လုပ်ချင်တယ်ဒါဆိုဘလို့မင်းမာတော့ဖုန်းကြီးကိုမေးလို့မရဘူးလေဆိုင်တဲ့တောင်သူဦးကြီးကိုမေးလို့မရဘူးလိန်ပြန်နဲ့ခီးသွားတယ်လေချောင်းလိုင်းကိုပုံမှန်အသုံးပြုနေတဲ့ကာဆာမာတွေမေးရမှာပေါ့အဲ့ဒါကိုဆရာတော် sampling plan လို့ခေါ်တယ်ဘလို့မေးမှာတော့ဖုန်းနဲ့မေးမှာလားအီးမေးလ်နဲ့မေးမှာလားဆောက်ရပုံမှန်မေးခွန်းလေးမေးမှဖြေခိုက်မှာလားဒါ research approach method ဖြစ်ပါတယ်နောက်ဒီနေ့အဖြစ်ဘသူ့ကိုမေးမှာလဲဘယ်နှစ်ယောက်ကိုမေးမှာတော့လူ၁၀ယောက်ကိုမေးတယ်ဆယ်ယောက်စလုံးကအချိုးပုတ်လို့တော့ကြိုက်ပါတယ်။အဲ့ဒါကြီးကအမှန်မထင်နဲ့။ကျန်တဲ့990ကလင်းပြန်ပေါ်မှာအစားတော့ကောင်းကောင်းကြိုက်ရင်ဘယ်လိုလုပ်မလဲ။လွဲနေပြီ။အဲ့ဒါကြောင့်ဆရာတော်ကဘသူ့ကိုမေးမှလဲလင်းပြန်နဲ့ပုံမှန်ခီးတော်သူတို့မေးမယ်။အဲ့တော့ research plan ဆိုတာရှင်းရှင်းလေးပါပဲ။ဘသူ့ကိုမေးမှတော့လင်းပြန်နဲ့ပုံမှန်ခီးတော်နေလူတွေမေးမယ်။ဘယ်နှစ်ယောက်ကိုမေးမှတော့လူယောက်တစ်ထောင်မေးမယ်။အဲ့ဒီလူယောက်တစ်ထောင်ဘယ်လိုရွေးမှတော့ယောက်ျားဘယ်နှယောက်မိန်းမဘယ်နှယောက်ယောက်ျား900မိန်းမ900ဟုတ်ပါပြီဘေးရောက်ယောက်ျားတွေရွေးမှာတော့
မြစ်ကြီးနားကတရားရန်ကုန်ကတရားတာချီလေးကတရားအဲ့လိုမျိုးစနစ်တကျစီမံခန့်ခွဲလိုက်တာကိုဆက်တော့ sampling plan လို့ခေါ်တယ်အဲ့တော့ research မှာနံပါတ်1က sampling plan အရေးကြီးပါတယ်တော့က approach method approach method သူတို့ကိုဘယ်လိုလုပ်မလဲစောင့်ကြည့်မလား interview မလားတော့ဖို့အုပ်စုလိုက်ဖွဲ့ပြီးမှ discussion လုပ်ခိုင်းမလားဆရာတို့သူတို့ကို approach ကိုမေးမဲ့လူတွေရှိကိုထိသွင်းခွင့်ရအောင်ကြိုးပမ်းတာကို approach method လို့ခေါ်တယ်ဖုန်းနဲ့ဆက်တာလည်း approach ပဲလူကတိုင်းသွားပြီးမှမိကုန်းထောက်တာလည်း approach ပဲအဲ့တော့ခုမှကိုကျဲတဲ့နီးနဲ့ approach လုပ်ပါနံပါတ်3ကကျတော့အဲ့ဒီရရှိလာတဲ့ data တွေဒီယုံကြည်ရသလားစိတ်ချရသလားတချို့ဆိုရင်လူတယောက်တည်းကိုပဲမိကုန်း3လေးခုမေးမိတယ်တချို့ကဖုန်းနဲ့မေးတယ်တချို့ကစာရွက်နဲ့မေးတယ်တချို့ကျတော့ email နဲ့မေးတယ်ဒါဆိုရင်လူတယောက်တည်းကိုပဲမိကုန်း3ခုမေးတယ်အပြင်က3ခုထွက်လာတယ်ဒါဆိုရင်တစ်ခုခုမှားနေပြီတနည်းအားဖြင့်ရရှိလာတဲ့စည်ရင်းစရာအချက်အလက်တွေကိုဆရာတို့ကပြန်ပြီးမှ analyze လုပ်ရတယ် research မှာအဲ့တော့ analyze လုပ်ပြီးမှအတင်းတော်ဆုံးအမှန်ကန်ဆုံးဆိုတဲ့ဟာမှဆရာတို့က presentation เนาะရှင်းလင်းတင်ပြရတယ်ဟုတ်ကဲ့ကျွန်တော်တို့လူတစ်ထောင်ကိုစစ်တမ်းကောက်ပါတယ်စစ်တမ်းကောက်တဲ့နေရာတော့နီလန်းလေးနီးသုံးပါတယ် interview ပါတယ်စာရွက်ထဲမှာမေးခွန်းလေးတွေမေးဖြေခိုင်းပါတယ် email နဲ့လည်းမေးပါတယ်ပြီးရင်အိမ်တိုင်ရောက်မေးပါတယ်ပြီးရင်ဖုန်းဆက်မေးပါတယ်အဲ့ဒါကြောင့်ကျွန်တော်တို့က approach ပုံစံ၄-၅ခုနဲ့သူတို့ဆက်သွယ်မေးမြန်းထားတဲ့အတွေ့ရရှိလာတဲ့data အချက်လက်တွေကဒီလိုပါလူတစ်ထောင်မှာ800ဒီလိမ့်စိတ်နဲ့မြို့ထဲအကျိုးပို့လို့ပြီးတော့ကြိုက်ပါတယ်အဲ့ဒီ800ထဲမှာ900ဒီရန်ကုန်ကဖြစ်ပါတယ်အဲ့ဒီ900ထဲမှာအမျိုးသမီးက200ပါပါတယ်အဲ့ဒီအမျိုးသမီး200ထဲမှာအသက်30နဲ့50ကြား18ယောက်ပါပါတယ်အဲ့ဒီ18ယောက်ထဲမှာကိုယ်ပိုင်လုပ်ငန်းရှင်က6ယောက်ပါပါတယ်စသည်အားဖြင့်အသေးစိတ်တိုင်းတိုင်းဝိုင်းဝိုင်းဖွင့်ွက်တင်ပြတာကို resource presentation ကိုခေါ်ပါတယ်အဲ့ဒီ presentation ကိုကြည့်ပြီးမှဟုတ်ပြီငါတို့ကတော့လေးချောင်းလိုင်းမှာခီးတယ်များလာအောင်ဟုတ်ပြီနော်၃ခုလုပ်လို့ရတယ်တစ်ကအကျွေးမွေးကောင်းကောင်းလုပ်ပေးနှစ်ကဒေးမြန်မာ Wi-Fi free ပေးမယ်သုံးကလေးစိမ့်နဲ့အိမ် free transportation အကျိုးပို့လုပ်မယ်ဒါဆိုရင်အဲ့ဒီ၃နည်းထဲကငါတို့ကတော့နောက်ဆုံးနည်းကိုရွေးလိုက်မယ်လေးစိတ်နဲ့အိမ်ကိုအကျိုးမှု free လုပ်ပေးခြင်းဘာဖြစ်လို့လဲဆိုတော့ဆရာတို့လုပ်ခဲ့တဲ့ research အရလူတစ်ထောင်မှာ800ကျော်ဒီလေးစိတ်နဲ့အိမ်ကိုအကျိုးမှုလုပ်ပေးရင်ကြိုက်တယ်လို့ဖြေချလို့ဖြစ်ပါတယ်ဒါဆိုပြီးသွားပြီဒါ research ရဲ့ procedure အဲ့လိုသွားပါတယ် research process ကအဲ့လိုသွားပါတယ်နော်ဆရာကမေးတဲ့မေးခွန်းကဆရာထင်ပါတယ် research process ကို mention ဖြစ်ပါတယ် research process ကအဓိက3ခုပဲရှိပါတယ်လောကဆရာတော့6ခုရှိတယ်အဓိက3ခုဘာကြောင့် research လုပ်ချင်တာလဲရစလိုရတဲ့အီမန်ချက်နှစ်ဘလူတွေကိုမိမှလဲဘလူမိမှလဲတော့ကကြတော့ရရှိလာတဲ့တည်ရန်ချက်လက်တည်ပြီးမှန်ကန်လားယုံကြည်မှုရှိရလားတိကျရလားအကဲဖြစ်တာဖြစ်ပါတယ်ပြီးမှအဲ့ဒီ research ရဲ့ data တွေကိုကြည့်ပြီးမှဆုံးဖြတ်ချက်ချလိုက်တာအဲ့ဒါကြောင့် research တခုလုပ်မှဆိုဒီအဆင့်၄ဆင့်ပဲဘာကြောင့်လုပ်မှလဲဘသူ့ကိုမိမှလဲဘလူချင်းကမှလဲတည်ရန်ချက်လက်တွေမှန်မှန်ပြန်လဲဘလူစစ်စစ်မလဲလေးကအဲ့ဒီအချက်လက်တွေကိုအမှန်ကဆုံးဖြတ်ချက်ချတဲ့မှာအသုံးပြုလိုက်တာပေါ့နော်အဲ့ဒါ marketing research ရဲ့ process ဖြစ်ပါတယ်အဲ့တော့ brand strategy နဲ့ marketing strategy ကိုခွဲခွဲခြားခြားနားလည်ရမယ် brand strategy ဆိုတာရှင်းရှင်းလေးကိုယ့်ရဲ့ product ကိုယ့်ရဲ့ brand ကိုဈေးကွက်ထဲမှာငွေကုန်ကြေးကြမများဘဲနဲ့ shock နဲ့ပေါက်သွားအောင်ကိုယ့်ရဲ့ brand ကိုအချိန်တိုအတွင်းလူတွေသိသွားအောင်ကိုယ့်ရဲ့ brand ဈေးကွက်ကြီးကြီးမားမားရလာအောင်တနည်းအားဖြင့်ကိုယ့်ရဲ့ product လေးကိုယ့်ရဲ့ brand လေးဟုတ်ပြီနော်ပြန်ဖက်တည်တဲ့နာတစ်ဖြာတောင်းဈေးကွက်ထဲမှာနေရာဝယ်စုများများရအောင်တနည်းအားဖြင့်ငွေကုန်ကြေးကြတိတ်ကုန်ဝင်းနဲ့လူသိများသွားအောင်အချိန်တိုအတွင်းဈေးကွက်ထဲမှာပြန်သွားအောင်ကြိုးပမ်းတာက brand strategy ဥပမာဆိုပါစို့ super coffee mix စူပါဆိုတာ brand ပဲဒါပေမဲ့လူတွေကစူပါဆိုရင်ကြိုက်နေပြီဒါဆိုရင်ဆရာတို့ကနောက်ထပ်ကိုယ်ကအုပ်ထုတ်မယ်ဘာနာမည်နဲ့ထုတ်မလဲစူပါနာမည်ပဲထုတ်မှာပေါ့လူသိတဲ့ brand လေအဲ့တော့စူပါ coffee mix ပေါက်တယ်ဆက်ထုတ်တယ်စူပါကိုယ်ကအုပ်ဒါ brand strategy ပဲနောက်တစ်ခု Samsung ကတယ်လီဖုန်းထုတ်တယ်
กาแล็กซี่โน้ต7กาแล็กซี่โน้ต7ဆိုရင်ဘယ်သူမှမသိဘူးဘယ်ရထုတ်တာလဲမသိဘူးဒါပေမဲ့ Samsung Galaxy Note 7 Samsung ဒီပေါ့ပြီးသားကုမ္ပဏီဖြစ်ပါတယ်သူထုတ်လိုက်တဲ့ phone brand ဒီ Galaxy Note 7ဖြစ်ပါတယ်ကုမ္ပဏီနာမည်နဲ့ပစ္စည်း brand နာမည်နှစ်ခုကိုပေါင်းတယ်အဲ့ဒါကို hybrid brand လို့ခေါ်တယ်တနည်းအားဖြင့်ပေါ့ပြီးသားကုမ္ပဏီရဲ့အရှိန်ကိုယူပြီးမှ Galaxy Note 7ဒီပေါ့အောင်ပေါ်သွားခြင်းဖြစ်ပါတယ်ဒါတွေက brand strategy ပေါ့နောက်တစ်ခုကဘာကျော် Nike အားကစားဖနှတ်ထုတ်တယ်အားကစားဖနှတ်ထုတ်ရကနေအခုဘာတွေထုတ်လာလဲတီရှပ်တွေထုတ်လာတယ်အုတ်ထုတ်တွေထုတ်လာတယ် Nike ပါထုတ်လာပြီ Nike ဒါလို့ဆရာတော် brand extension ကိုခေါ်တယ်ဒါဆိုရင်အားကစားသမားတွေအားလုံးဒီ Nike ကထုတ်တဲ့ဖနှတ်ရှိတယ် Nike ကထုတ်တဲ့တီရှပ်ဝတ်တယ် Nike ကထုတ်တဲ့တပတ်လေးနဲ့ချွေးတုပ်တယ် Nike ကထုတ်တဲ့အုတ်ထုတ်လေးဆောင်းပြီးကစားကွန်းထုတ်သွားတယ်တနည်းအားဖြင့် Nike ဒီပေါ့ပြီးသားအဲ့လိုမျိုးပေါ့ပီတာ brand ကိုအမည်ပြုပြီးမှနောက်ထပ်ပစ္စည်းအသစ်တွေထုတ်တိုင်းထုတ်တိုင်းမူလဘူတာ brand ကိုပဲဆက်သုံးတယ်ဒါကိုဆရာတော် brand extension လို့ခေါ်တယ်ဟောဒါလည်း brand strategy ပဲနောက်တစ်ခုဥပမာ grand royal whisky ဒီမှာပေါ့တယ် grand royal brand ဖြစ်ပါတယ်ဒါမဲ့ grand royal ကိုအနံ့၃မျိုးနဲ့ထုတ်တယ်အရသာ၃မျိုးနဲ့ထုတ်တယ်ပရင်းပုံစံ၃မျိုးနဲ့ထုတ်တယ်ဒါပေမဲ့အားလုံးက grand ပဲ grand reserve grand signature grand black အားလုံးက grand royal ပဲအဲ့ဒါမျိုးဆက်တော့ line feeling လို့ခေါ်တယ်အားလုံးက grand royal ကြိုက်တယ်ဒါပေမဲ့ပတ်စံ3000တောင်မတက်နိုင်ဘူး1000တောင်ဝယ်တော့တယ်တချို့ကအနံ့ကနည်းနည်းပြင်းမှကြိုက်တယ်တချို့ကအဝင် smooth ပြင်းမှကြိုက်တယ်ဒါပေမဲ့အားလုံးဒီ grand royal လာတာအဲ့လိုမျိုးဆက်တော့ line extension လို့ခေါ်တယ်ဒါလည်း brand strategy ပဲအဲ့ဒါကြောင့် brand strategy ဒီပစ္စည်းအသစ်ထုတ်တိုင်းထုတ်တိုင်းနာမည်အသစ်ပေးမှလာတော့မဟုတ်ပေါ်ပီတာ brand လေးကိုပဲအမည်ပြုပြီးမှတခြားပစ္စည်းတွေမူကွဲလေးတွေဆက်ထုတ်မလားတော့မဟုတ်ကုမ္ပဏီနာမည်နဲ့တွဲပြီးမှ brand နာမည်နဲ့ပေါင်းပြီးမှဈေးကွက်ထဲကိုလွှတ်မလားစသည်အားဖြင့်ကြံစားချိုးပန်းတာကို brand strategy လို့ခေါ်တယ်တော့ marketing strategy ကတော့အဲ့လိုမဟုတ်ဘူး marketing strategy ကတော့စီသုံးလုံးပေါ်အခြေခံရတယ်အဲ့ဒီစီသုံးလုံးကဘာလဲဆိုတော့တစ် customer customer တွေဘာကြိုက်လဲကစားမရီဘာလို့ချင်းနေလဲကစားမရီဘာတောင်းဆိုနေတယ်လဲကစားမပေါ့အခြေခံတယ်နမနစ်စီကကွန်ပီတီတာလို့ခေါ်တယ်ပြန်ဖက်တွေဘာလုပ်နေတယ်လဲပြန်ဖက်တဲ့တောင်ငါဘယ်လိုလုပ်ရမလဲလို့ကြံစားနေတာနမ3စီက capability ငါမှာဘာစွန့်ရင်ဘာအရင်အမြင့်ငါမှာဘာနေရှိလဲငွေကြီးအရာဤပညာအရာလူဝင်အားရ capability စွမ်းဆောင်ရည်ပါရှိလေအဲ့ဒါကြောင့် marketing strategy ကြတော့ customer competitor နဲ့ capability 3ခုပေါ်အထိုင်ပြီးမှစဉ်းစားတာဘာကိုစဉ်းစားလဲဆိုတော့စတုံးသူတွေရဲ့ need and want ပြည်လည်အောင်ပြန်ဖက်တဲ့တာအောင်စတုံးသူတွေစိတ်ရှည်နှံ့မှုရအောင်ငါကုမ္ပဏီလည်းအလုပ်ဖြစ်အောင်ငါပစ္စည်းလည်းပေါ့အောင်ငါဘယ်လိုလုပ်ရမလဲလို့သူတို့ကြံစားလုပ်ကြင်တာက marketing strategy ဖြစ်ပါတယ် marketing strategy ဒီတစ်ဘ누구ရောက်มาလဲ segmentation စားသုံးသူတွေကိုအုပ်စုခွဲရတယ်နံပါတ်1ဘယ်ဈေးကွက်မှာရောက်มาတော့ target ချရတယ်ပြီးမှဘယ်လို product လဲ product အကြောင်းစဉ်းစားရတယ်ရေတမှုထုတ်မှာဆိုရင်ဘူးကြီးလားဘူးသေးလားဘူးလတ်လား product အကြောင်းစဉ်းစားရတယ်နံပါတ်2ဘယ်မှာဖြတ်မှာတော့ဘယ်လိုဖြတ်မှာတော့ distribution တနည်းအားဖြင့် place အကြောင်းစဉ်းစားရတယ် online ကရောက်မှာလား GNG store ကရောက်မှာလားတော့မဟုတ်ဒေါ်တူဒေါ်ပို့မှာလား something စဉ်းစားရတယ်နံပါတ်3 price ဘယ်ဈေးနဲ့ရောက်မှာတော့ commission ဘယ်လောက်ပေးမှာတော့ဈေးနှုန်းဘယ်လောက်ချပေးမှာတော့တနည်းအားဖြင့်ဈေးနှုန်းအကြောင်းပါထည့်သွင်းစဉ်းစားပြရတယ်နံပါတ်4promotion ကိုယ့်ရဲ့ပစ္စည်းကိုလူတွေကားကားနနတရှိနားလဲနှစ်ချက်လက်ခံလာဘလို့လို့မတော့ကြော်ညာကြီးပဲမပေါ့နိုင်ဘူးလက်ဆောင်ပေးမလား buy one get one free လောက်မလားအများကြီးစဉ်းစားပါတယ်အဲ့ဒါကြောင့် marketing strategy ဒီ STP MM လို့ခေါ်တဲ့ S ဆိုတာ segmentation ဘ누구ကိုရောက်မှာတော့ T က target တင်ဘယ်ဈေးကွက်မှာရောက်မှာတော့ P က position နင်းဘာပြောပြီးရောက်မှာတော့ဟာ STP ဖြစ်ပါတယ်အဲ့ဒီ STP နောက်ပါမှာ MM ဆိုတဲ့ marketing mix လိုက်လာပါတယ် marketing mix ဆိုတာဆောစောဆရာပြောခဲ့တဲ့ product price place နဲ့
promotion ဖြစ်ပါတယ်အဲ့ဒါကြောင့် marketing strategy ဒီ C သုံးလုံးပေါ်မှာအထိုင်ချပြီးမှ product price place promotion အားလုံးကိုခြုံငုံထည့်သွင်းစဉ်းစားတဲ့ညီနာဖြစ်ပါတယ်ဘာဖြစ်လို့အဲ့လိုခြုံငုံထည့်သွင်းစဉ်းစားလဲဆိုတော့သုံးချက်တိစတုံးသူတွေရဲ့နေ့ရက်ပိုင်းကိုပြည့်နေစီချင်လို့နေ့ပြန်ဖက်တဲ့တာချင်လို့သုံးကိုယ့်ကုမ္ပဏီကိုယ့်ပစ္စည်းပေါက်ချင်လို့ဖြစ်ပါတယ်ဒါကြောင့် marketing strategy ဒီကုမ္ပဏီတစ်ခုလုံးစာအတွက်ဒါမကစတုံးသူတွေရဲ့လိုအင်စံဓာတ်တွေပြည့်လဲဖို့အတွက်ပါစဉ်းစားရတယ်အတွက်ဖြစ်တဲ့အတွက်ကုမ္ပဏီအတွက်ရည်ရှိမှာ marketing strategy ဒီအင်မတန်ရေးကြီးပါတယ် brand strategy ကတော့ရှင်းပါတယ်လက်ရှိကိုယ့်ရဲ့ brand ဈေးကွက်ထဲမှာ shock နဲ့ပေါက်သွားအောင်ဘယ်လိုစူးစမ်းကြလဲဆိုတာ brand strategy marketing strategy ကတော့စားတုံးသူတွေရဲ့နေ့ရက်ပိုင်းကိုပြည်လဲအောင်ဘယ်လိုဖြည့်ဆည်းပေးမလဲ။ဘာနဲ့ဖြည့်ဆည်းမလဲ။ 4P နဲ့ဖြည့်ဆည်းမယ်။တန်ဖက်တဲ့တောင်ဘယ်လိုလုပ်မလဲ။ကိုယ့်ပစ္စည်းကိုယ့်ကုမ္ပဏီဈေးကွက်ထဲမှာပေါက်တော့အောင်ဘယ်လိုစူးစမ်းမလဲဆိုတဲ့အခြေခံ၃ချက်ကိုမူတည်ပြီးမှစဉ်းစားတွေးခေါ်ကြံစားတာ marketing strategy ဖြစ်ပါတယ်။အဲဒါကြောင့် marketing strategy ဒီကုမ္ပဏီရဲ့ရည်ရှိကြီးပွားတိုးတက်ရေးအတွက်ပိုအရေးပါပါတယ်။